ဒီနှစ်ကတော့စီစဉ်ပြီးဟိုနှစ်တိုင်းချုပ်ပေးနေကြပါပဲမင်းသက်ဆန်ဆိုစီမှာတိုင်ပြီးတော့ချုပ်ထားတယ်ပေါ့နော်ဘယ်လိုပုံစံမျိုးယူလာလဲဒီဇိုင်းရောက်မှာကျွန်တော်ကတော့ယူယူလေးပဲကျွန်တော်ကြတယ်ကျွန်တော်အဲ့လိုအရင်ရှုပ်ရှက်ခတ်ပြီးတော့အဲ့လိုဟိုအဓိကတော့အဲ့လိုကြောက်စီတာတို့ပါတော့ပေါ့နော်အဲ့လေးတော့ကျွန်တော်သိမကြဘူးဟိုရင်ပုံးဆိုလဲရင်ပုံးပေါ့နော်အဲဒီတိုက်ပုံအလဲခွဲဆိုလဲအလဲခွဲအဲ့လိုယူယူလေးပါပဲကျွန်တော်ကတော့အမနစ်ကလည်းဆိုလဲကျွန်တော်ယူယူလေးပါပဲကျွန်တော်အဖေပစိုးကျွန်တော်ရခိုင်ပစိုးယူဝလိုက်တယ်ပြေဘွားတိုက်ပုံကတော့အဲမိသက်ဆန်ကြီးချုပ်ပေးတယ်ပေါ့အဲ့လိုလေးပါဒီနေ့ကတိတ်ထူထူမပေါ့အရင်ကတော့ကျွန်တော်အခုအရင်ကြိုက်တယ်ကျွန်တော်အမောင်ဘက်သွားတဲ့ color တွေကြိုက်တယ်အဲ့တော့အမောင်ဘက် color တစ်ခုခုတော့ရွေးဖို့စဉ်းစားထားတယ်အနီနဲ့ပတ်သက်တဲ့ဟာပေါ့နော်ဟုတ်ပြေသက်ဆန်ကဟိုတိုက်ပုံလဲတာပေါ့အကုန်လုံးပစိုးပါဘောပေါ့နော်ပစိုးပါဘောအတကယ်တမ်းကြည့်ပြတဲ့ကားတတ္တိကြီးပေါ့နော်အတတ္တိကြီးလို့ကားမျိုးကတော့ကျွန်တော်ကိုယ်တိုင်လည်းနှစ်သက်တယ်ဇလန်က copy ဖြစ်နေပြီမဲ့လည်းတရုပ်ဆောင်တဲ့ပုံပါပေါ့နော်အကျန်တဲ့ကားတွေကတော့ဟိုအရင်ကြီးကိုဟိုကျွန်တော်ထွေလာကြည့်သလောက်ဟိုကောင်းတယ်လို့ပြည်သက်တွေအနေနဲ့လည်းပြောကြတဲ့ကားပေါ့နော်ဟိုရေမတ်တွေကဒါဆိုလို့ရှိရင်မောက်ဝဲတို့ကတော့အရင်ကောင်းတယ်နောက်ပြီးတော့ဟိုကျွန်းနာမည်တော့ပြောင်းကောင်းကင်မဲ့မိုးတိန်လာပါလားအဲ့လိုပြောင်းလိုက်တဲ့ကားလေးအဲ့လိုမျိုးတကယ်တမ်းအဲ့လိုရတပေါ့နော်ရတတစ်ခုလေး message ကိုဟိုကောင်းသည့်ဖြစ်သည့်ဆိုးသည့်ဖြစ်သည့်ဟိုဒီရတပါတဲ့အားလေးကျွန်တော်ပို့ပြီးတော့ရှားစေချင်တာပေါ့နော်ကျွန်တော်ကတော့ဒီနှစ်ကတော့အရင်နှစ်တွေကလည်းစာလို့ရှိရင်ဟိုအရင်နှစ်တွေပေါ့နော်အရင်နှစ်တွေကလည်းစာလို့ရှိရင်တော့တကယ်ကောင်းတကယ်တက်တက်ပြီးတော့တကယ်ဟိုလူပညာဘုံကယူသွတ်စာလောက်တဲ့လူတွေပို့ပြီးတော့ရှားစေခြင်းဒါကတော့ကျွန်တော်ပေးသက်တယောက်နေနဲ့ပြောတဲ့စကားပေါ့နော်လူပညာနေနဲ့ပြောမယ်ဆိုရင်တော့ဟိုကျွန်တော်တို့လည်းဟိုကြောင်းလဲကြိုင်လေးနဲ့တန်နေပြီပေါ့နော်တကယ်ပေးသက်ကိုလည်းရတာလေးပေးနိုင်တယ်ဒီကားကတော့ကွာဟိုအရင်ကဆိုရှိရလေခံတီးထားတယ်ဝေးကြီးရမအောင်မြင်ဘူးလူပြရရတယ်သိမဟုတ်တဲ့ကားမျိုးလေးရှိတခါကျရင်ဟိုအရင်ကဆိုလို့ရှိရင်ကျွန်တော်တို့စီမှာကြဟာတာကားပေါ့ဗျာဟာတာကားရမ်းအောင်မြင်တယ်အဲဒီဒရမာကားတွေဂျန်တဲ့ကားလေးတွေအောင်မြင်တာနဲတယ်အောင်မြင်တာနဲတဲ့အပေါ်မှာအာဒီကောင်ကြီးကပတ်စံအများကြီးကုန်ကြထားတယ်ကွာအကယ်ဒမီလေးတစ်ခုခုလေးပေးလိုက်ပါဦးမယ်ဆိုတဲ့အားကျွန်တော်အရင်ကကြားဖို့တယ်ပေါ့အဲ့လိုမျိုးတော့မဖြစ်သင့်တော့ဘူးလို့ကျွန်တော်ထင်ပါတယ်ဟိုဟာတာဆိုလို့ရှိရင်လည်းတကယ်တမ်းသူထားပါတော့အဲတာဝန်ခွင့်ရဖြစ်တယ်အဲတကယ်လဲတော်နေတယ်ဟဲ့ဆိုတော့ဟာတာလည်းပြရမှာပဲဟိုကိုယ်ကပြောခဲ့တဲ့စကားလိုပဲပေါ့နော်တာတာကြီးအဖြစ်သေးဆောင်လူတယောက်ကဘလူးနဲ့အရန်တူတယ်ကာရက်တာဝင်နေရဲ့ဟဲ့ဆိုတော့သူ့နေရာမင်းသားလည်းမဟုတ်မင်းသမီးလည်းဘယ်ကလူပဲဖြစ်ပြရမှာပဲအဲလိုပဲပေါ့နော်ကာရက်တာကိုပေးတာဆိုတော့အဲ့လိုလေးတော့ကျွန်တော်ဒီနေ့ကတော့ဟိုဒီပေးစေခြင်းနဲ့ရစေခြင်းနဲ့အဲဟိုတော်တဲ့လူတွေရကြပါစေပဲဆုတောင်းပေးပါတယ်ကျွန်တော်ခုလောလောဆယ်ကကျွန်တော် MTV ရိုက်ဖို့လုပ်နေရပါတော့ရိုက်ဖို့လုပ်နေရဆိုတော့ကျွန်တော်ဒီလားတော့ကျွန်တော်ဘာလုံးမှကျွန်တော်လက်မခံတာဘူးပေါ့နော်အဓိကဒီလားတိုင်းမှာကျွန်တော် MTV လေးကိုအဆုံးသတ်ချင်တယ်အဲအကြောင်းဟိုဆိုရီပုတ်လေးတွေဟိုရေးထားတယ်ဟိုအပ်ထားတယ်ပေါ့နော်ရေးနေတော့မရှိသေးတယ်ဆိုတော့ဒီလားတိုင်းမှာတော့ကျွန်တော်ထိုးစစ်ခွေ MTV ကိုအကုန်လုံးပြီးအောင်ရိုက်မှာပေါ့နော်ပြီးသွားလို့ရှိရင်တော့ကျွန်တော်လေးလပိုင်းတကြံမတိုင်ခင်ဖြစ်မလားတကြံပြီးရင်ဖြစ်မလားမသိဘူးကျွန်တော်ဟိုဗီဒီယိုကားရိုက်ဖို့တည်ထားတယ်